Time you manage it, Chirankai, Messai Murema, Namanangan Usigani, Yabasiba, a lonely thing, Pansi Yamigavare, Titrengoro, Dolele Anga, Pipu Tavarishan. Time you manage it, Chirankai, Messai Murema, Diamu Yalare, Namanangan Dana Usiga, Yabamuese, a lonely thing, Pansi Yamidelo, Tanya Tapuiga, Nuru Malasatoniga, the Rings are shilling where Pilo Pioso Gavare. ထိုင်းနေရတဲ့ဘဝနေရာကျွတ်တင်တဲ့ရင်းရထားကြရမေဆန်မျိုးပန်းရင်းရွက်ွယ်အေးမဲ၈၅မြင်းသောခြောက်ကိုနွေမာလာစနေရနေ့ကဝင်ရောက်စစ်ဆေးရမှာကြောဘုံရင်းနေအောင်နှလုံးနဲ့ထည့်ထားရရပါစီပြရီကိုဖမ်းမိခဲ့တာပါအဲ့ဒီတလုံးစီမှာအထုပ်ပေါင်း၁၀၀ရှိပြီးတထုပ်ကိုရပါစီပြ၂၀၁၈ရေလို့အမှန်ကတိုင်းဒေသရှိတဲ့ဘဝဒူရဲမှုကြီးချမ်းမြေမှုရောကနွေမာလာစတုံးရနေ့သတင်းစာရှင်နေမှာတွေ့က
Mesanyo, Sansan Mayakwaka, Sansan Sotuka, La Atara Lo Pisobare. Abisido, Dashilin Yune, Sui Sotu Tangani. Tayuga, Baton Dome, Mesan Tao Gubi, they get out of Winking it out, do you emoji as a pure mare? ဝင်လို့ဝမ်းမနိုင်ရပါဖြစ်ပြီးထိုင်းနိုင်ငံနဲ့ဝင်ရောက်လာတဲ့ဘာထောက်ထားမှမရှိရတဲ့အတွက်တရားမဝင်ဝင်ရောက်မှုဝင်ရေးစီဝါလက်ဝဲတရှိမှုတွေနဲ့ဆက်လက်ရည်ရွယ်တော်မယ်လို့သူရဲမှုကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ကြောင်းထိုင်းသတင်းကအသေးအဖော်ပြသပါတယ်ရှင်။